lose ourselves like by then chase it dream my by Colo, no? Yes. Luo lao lo wa pyo ya la ko chu me. Chu wa lan wa lo la. Ko wa chu pyo ni me tin na. Ah ho ho le. Pyo de mho la. Ne ne po. Sim. Sao. Ko chu me be de ya bian yaung ni ya ro. Chu pyin ti da au ti.Surprise လုပ်ပါတယ်ဆိုမှတည်အောင်လုပ်ပါမလားလို့ဘာပဲဖြစ်ဖြစ်လက်ဆောင်နေတဲ့ကျေးဇူးတင်ပါရနော်ကိုထမင်းကျေးဇူးတင်စရာမလိုပါဘူးချူရဲ့ဒါပေမဲ့တော်ပြီတော်ပြီမပြောနဲ့တော့စောင我出门见样你啊，找张面都考对了。嗯，对耶，张面变样个呀，俺里面那么对比不？俺里面来着多，老兄弟不呀？好没听呢，白龙里有红盖老婆时间你家哩？好啦，白龙里啊，俺有让变考路呀，你咪说咯，亲你多多多带来老朋友喏。好嘞，姐姐，去啊咯。ကိုထုံးမင်းနဲ့အခုလိုပြန်တွေ့ရဝမ်းသာပါရဲ့နော်ကိုကပူတော်ပူပြီဟယ်လိုဘေဘေဟုတ်ဘေဘေတမိပြန်လာနေပြီနော်ဟုတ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 ်တဲရုံလေးအတွက်စီဝဲမယ်ဆိုပြီးထွက်လာတာအဲကြာလို့တဲ့ဟုတ်ပြီဟုတ်ပြီဟုတ်အဲ့ဆိုလို့ရှိရင်မြန်မြန်လေးစားသွားလိုက်ပြီနော်ညနာကြည့်ရတာမသားမရနဲ့အဖြေရှာမယ်ဆိုပြီးတော့အဖြေမရပဲမေးခွန်းနေပြီးပို့ထွက်လာလာမမေကိုမေးကြည့်ရော်လဲမမေကမမလာအောင်မသိဘူးတဲ့ဒါမှဘာလို့လဲမသိဘူးမမေတက်တဲကိုတစ်ခုခုဖုံးကွယ်ထားတယ်ဆိုတဲ့ feeling မျိုးရနေတယ်မင်းအမေကမင်းကိုဘာအကြောင်းအရာများဖုံးကွယ်ထားစရာရှိလို့တော့အဲ့တော့တည်းလည်းမသိဘူးဒါပေမဲ့မမ်မီကျမကိုဘာလို့လိန်ပြောလဲဆိုတာကိုလည်းကျမနားမလဲသူလိန်နေတယ်ဆိုရင်နော်ဟို sorry နော် तू အခုလိန်နေလို့ကျွန်တော်မပြောဘူးနော်အကယ်၍ तू လိန်နေတယ်ဆိုရင်ဘာအကြောင်းရောလဲအခုလက်ရှိအခြေအနေ ਉਹ လားအတိတ်ကအကြောင်းရလားကျမလည်းအဲ့ဒါကိုပဲစဉ်းစားနေရထူးသဖြင့်မမလားကျမကလေးမွေးခဲ့တဲ့စေခမ်းမှာအလုတ်လုတ်ခဲ့တယ်ဆိုတော့တိလိုက်ရတဲ့အချိန်ကစပြီးတော့ပဲမာလာအဲ့ဒီမာလာကတော်တော်လေးဝက်ချက်များတယ်နော်သူကဘာတူလဲဘဲရလဲတောင်းဝင်ဒုက္ခမှာဘာတွေလုတ်ခဲ့လို့အခုလိုမျိုးနေနေရလဲဆိုတော့မင်းတေးတေးချာချာစုံစမ်းတင်တယ်နော်
ဖြစ်သေးတယ်။မင်းကကိစ္စအရန်စိညတာပဲ။တော်သေးတာပေါ့ကေတီကအကောင်းဆုံးဖြောင်းဖြေးပေးလိုက်လို့ရပါတယ်မမ။လိန်ပြောရဲကိစ္စတိတ်ဆိုးတာပဲနော်။အထူးဖြစ်တဲ့ကိုလိန်ရတာပေါ့။ဒါရီအားတော့တို့ရဲ့အပြစ်တွေကြီးပါပဲ။သမီးတွေကအခုစင်တို့ကိုယုံအောင်မယုံချင်တော့ဒါမဲ့မမရဲ့တတက်ရမာလာနဲ့ပတ်သက်ပြီးတော့ဘာမှထပ်မမေးလောက်တော့ပါဘူးမထင်နဲ့နော်သူ့မျက်လုံးတွေတို့သိတယ်တို့တွေပြောရတဲ့စကားကိုသူအစားမကြည့်ဘူးတဲ့ဟာတိတ်ချက်ဖြစ်တယ်မိကလေးတို့တွေနဲ့မာလာရဲ့လှုပ်ဝက်ချက်ကိုမကြခင်သူသိသွားနိုင်တယ်ခေတီရှင်မာလာကိုတို့တွေနဲ့အဝေးဆုံးဟိုဘသူမှမမြင်နဲ့အဝေးဆုံးပို့ထားလိုက်ပါလားတို့ရရှိကပြန်မလာနိုင်အောင်အထူးသဖြင့်တက်တဲ့ရှိကိုပြန်မလာနိုင်တဲ့ဝေးဆုံးကိုပို့ပေးပါလားဟုတ်ကဲ့မမဟောနေနေဦးကြံသေးတယ်မာလာကိုပြန်ပေးဆွဲလို့ရအောင်ရှာလေသူ့ကိုတွေ့မှမျက်စွာတို့ဘာမှမလုပ်နိုင်မှာနော်ဟုတ်ကဲ့ပါမမကေတီရှာခိုင်းထားတဲ့လူတွေကိုအများဆုံးတွေ့အောင်ရှာဖို့ထပ်ပြောပိုက်ပါမယ်တို့လည်းတမင်းလေးကိုမဖုံးခွက်ချင်တော့ပါဘူးတို့သားမီပြန်စုံပြီးပြပြရှိရှိနေပါမယ်ဆိုမှဘာဖြစ်လို့ဒီကိစ္စလဲဝင်လာရတယ်ငါလည်းဒီကိစ္စကြီးမလုပ်ချင်ပါဘူးငါလုံရတယ်ဆိုရလဲငါသမီးလေးအတွက်ပါငါသမီးလေးကိုငါကာကွယ်ပေးခြင်းလို့ငါသမီးလေးဟာအမှန်တရားတွေသိသွားပြီနာကျင်ပါငါသိစိတ်ပူတယ်ငါသမီးလေးမနာကျင်ငါလုံရတာပါသမီးလေးငါ့ကိုနားလဲမှာပါမီလေးရေဖေဖေးစီကိုရောက်လာတဲ့ညဘာတွေဖြစ်ခဲ့လဲဖေဖေးမသိဘူးဘလို့ကိစ္စဘလို့လှုပ်ဝက်ချက်တွေပဲရှိရှိဖေဖေးပေါ်ထုတ်မယ်ဖေဖေးပေးထားတဲ့ကတိတည်နိုင်အောင်လို့ဖေဖေးဘောင်ဆိုလုပ်မယ်တမီလေးတမီလေးရဲ့မိဘအရင်းတွေကိုဖေဖေးတွေ့အောင်ရှာပြီးမယ်နော်Good morning, ma. Morning. ဘောဆောင်ကိုကြည့်ရတာအေးမွားတဲ့ပုံစံပဲ။အေးမွားလို့လားဒါမှမဟုတ်နေမကောင်းလို့လား။အေးလဲဝါတယ်နေလဲကောင်းတယ်နော်။ဆေးရုံသွားမယ်ဟိုမှာအလုပ်တွေအများကြီးပဲ။ကျမရဲ့ဖုန်းပျောက်သွားလို့ CCTV စစ်ချင်လို့ပြောနေတာလေ။ရှင်ကျမကမသိဘူးလား။ကျမဒေါက်တာမြတ်သုခမောင်ရဲ့တမီးလေ။ဟုတ်ကျွန်သိပါတယ်ဒေါက်တာတဲ့သုခမောင်။ကျမရဲ့ဖုန်းထဲမှာအရေးကြီးတဲ့ data တွေပါသွားလို့ပါ CCTV စစ်ဖို့ဒီ mouse မှာ click ကလေးတစ်ချက်နှိပ်ရုံပဲအောင်ရှင်းပါပြလို့မပြချင်ရလဲကျောင်းလည်းနားလည်ပေးပါကျွန်တော်က CCTV ကိုပြချင်နိုင်ပြလို့မရဘူးဆေးရုံကချမှတ်ထားတဲ့စီကန်းတွေကတာဝန်ရှိသူတယောက်ယောက်ကခွင့်ပြုမှကျွန်တော်ပြလို့ရနိုင်မှာမဟုတ်တာအာဒါကျမရဲ့နောက်ဖုန်းတလုံးဒီမှာတွေ့လားဒါကျမမမီဖုန်းဆက်နေရကျမ CCTV ခန်းထဲကိုရောက်နေရဲဆိုတာသိလို့သူဆက်နေရ။ဒါတော့မှရှင်ကခွင့်ပြုချက်လုံးနေသေးရလား။ကျမဒီဖုန်းကိုကင်လိုက်ပြီးရောရှင်ကကျမကို CCTV ပြဖို့ခွင့်မပြုဘူးလို့ကျမပြောလိုက်ရမလား။ဟုတ်ရပါပြီဒေါက်တာ။ဒါဆိုကျွန်တော်ပြပေးပါမယ်။ဟုတ်ဟုတ်ကျေးဇူးပါ။ဒါ reception မလား။ဟုတ်တယ်ဒေါက်တာ။အဲ့နခဏရပ်ပေး။အဲ့လေအကြီးချက်ပြပေးပါ။ဟုတ်ဒေါက်တာဒါအသေးစိတ်ကြည့်ရင်ကျွန်တော်ဟိုဘက်ကွန်ပျူတာမှာပြပေးမယ်လေ။အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဘက်ကွန်ပျူတာလိုက်ပေး။အဲ့တော့ဖုန်းပြောက်တာဘယ်နည်းရလဲဗျာအာဟိုလွန်ခဲ့တဲ့3လရက်လောက်ကဟိုအာရနာတယ်ဟိုတရက်ချင်းလေးတော့ပြပြီနော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာတော့ဖုန်းတစ်လုံးမှမတွေ့ဘူးဒေါက်တာအာဒီမှာဟိုအခုပဲ message ပို့လာတယ်ကျမဖုန်းရုံကမှပြန်တွေ့ပြီတဲ့အဟိုဘက်စေးရုံပါဟိုဘက်ထွန်းစေးရုံကရုံကန်ပါလေဟို sorry နော်ဟိုအနောက်ရှက်ဖြစ်တယ်လို့ဖြစ်သွားလို့တောင်းပန်ပါတယ်ဟုတ်ရပါတယ်ဗျာဟုတ်ဟုတ်
in here receptionist ka shit lam the hello yadila aw mama de de ba ko le long ne 3 ye law ka mami si o myo thami ja yaw la twei de la aw haw la ba byo twa de le I hope. That's a babana. That's so. Mami balung out like a leg. Mala, mami, you lash at his or all. Mami, ne mala, tell not your dinner. Through me out, now to cook up punk with eyes from the jar. ตะคู่ผิดนี่หรอล่ะอเสียงผิดล่ะจม่าเส้นผิดบาเรกูเสียบ่มันผิดป่าวจม่าเยจี้ตั้วเสียเลยสิหรอป่ะอ๋อคะคะนี่บ่กูเลยเยจี้เมยเสียสินี่หรอป่ะอ๋อเมยเลยมันนี่เนี่ยแต่ๆบ่งจี้อ่ะล่ะตะမျိုးผิดนี่หรอเว้ยกูคันซะได้ไม่คองกูบ่ผิดล่ะเลยตะคู่ผิดเนี่ยล่ะจม่าตะเกบ่มันผิดป่าวอเส้นผิดบาเรกูบ่พ้องกั่วบ่เนี่ยแต่ๆเต้ตรงนี้ตะคู่ๆผิดเนี่ยมาล่ะโหกูมานายไปแล้วป่ะมานายไปแล้วมากูเลยตะคู่สีนี้ไม่อยากมาเลยเต้ตรงเนี่ยบ้ามาไม่ผิดปูพี่รอเต้ตรงนี้เนี่ยปะทะไปเลยจม้าชวนบ้ามาไม่พ้องกั่วทาจาบิเม้จม้ารู้คลีเนี่ยปะทะไปแล้วชินตีพูโหลได้เกษตรตะคู่รอสิฮะ เฮ้ยพี่ไม่รู้บอกว่าพ่อพี่ได้แล่นน่ะโยวาล่ะซะๆๆบาซาเลยพ่อพี่ชูบาซาชูชูเสียซาชูเสียซาเสียซาบาซาเลยพ่อจ๋าบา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 จ๋
နာလေဟိုအနေကြရင်တွေ့ကျင်တို့လို့အဲချူအားလာဆိုပြီးတော့မေးလိုက်တာအဲ့ဒီတော့ तू อ่ะမအားဘူးတဲ့ချိန်ထားတာရှိတယ်တဲ့အဲ့ဒါထောက်ထားရဲ့တူနဲ့ချိန်ထားနေမှာမဟုတ်ကွာမဖြစ်တော့ဘူးမဖြစ်တော့ဘူးငါမင်းတို့ပြောသူမျိုးငါစူးစမ်းမှရတော့မယ်ငါကြောက်နေလို့မဖြစ်တော့ဘူးအေးငါတတိရှိရှိနေချိုးကိုဖွင့်ပြောပြီးတော့ချိုးရဲ့အချစ်ကိုငါရောက်ယူတော့မယ်မင်းရဲ့ခုမှသူများနောက်ပါသွားမှကြောက်နေပြီပေါ့ဟိုးအရင်ကလေးရတယ်你用的地皮干的呢？嗯？哪里？对面那爸妈嘛咯，找他不？我龙王我没有来哦。找他面都干嘛？在这公园洗澡，碰过去了。要过世界嘛，当不会看下来了。都得命了，都没报。把路伢路留下来。哎呀，好了，哎，一切呢啊，到达伢都看嘛哇，都把路里看啥个呀嘞？ဘလို့ချင်းနေနဲ့ရင်ဆိုင်ခဲ့ရလဲဆိုတာဂျူတို့မှမသိနိုင်ပဲသူ့တမီအတွက်ပဲစဉ်းစားပြီးဆုံးဖြတ်ခဲ့ရဲဆိုတာတော့သိကြတယ်
ကိုသူနဲ့စကားတော့ပြောမှာတော့ဖြစ်မယ်ကိုတိချာတိချင်နေဆိုလို့ရှင်တော့တော့ပြောတဲ့နေဒါမဲ့အခုချိန်မှာကိုကအရန်သွေးပူနေတာဆိုတော့ခေါင်းအေးထားပြီးစဉ်းစားပြီးမှတော့ပြောတဲ့နေလို့ကြူးချင်တယ်ဒေါက်တာမြတ်ဒုက္ခမှာပါဂျူရမိသားစုပေါ်မှာလဲတော်တော်လေးကိုကောင်းနေရလေကိုသွေးပွနေတော့သွားပြောလိုက်မယ်ဆိုလို့ရှင်စကားတွေကြုံပြီးတော့လူချင်းတဲ့အဖြစ်လဲရမှာမဟုတ်ဘူးအဲ့တော့ကိုကောင်းအေးထားပြီးစဉ်းစားလိုက်ပါအောင်နော်Sound like ba Then chase it Dream my ba